မင်းတို့ကချက်စံဖမ်းမြတ်ဒီဗီဒီယိုပြင်နေချက်ဆိုပါလေအခုကတော့ကျွန်တော်တို့ပတရား beach ကိုသွားမှာပေါ့နော်အဲ့တော့ live ပါကြည့်ကြပြပါအောင်ကျွန်တော်နေတဲ့မြို့မှာဒီလိုကားမျိုးလေးလှည့်ပတ်သွားနေရပါတော့သူကဘဲတော်တော်ဘတ်30ပဲကုန်ပါတယ်အဲ့ဒီကားလေးနဲ့ပတရားကမ်းခြေထီကိုကျွန်တော်တို့ဒီကားနဲ့သွားပါမယ်ဒီကားစီးပြီဆိုရင်ပတ်စံအရင်ပေးစရာမလိုဘူးဆင်းမှပဲကျွန်တော်တို့ဒီကောင်းကမှမောင်းနေတဲ့လူပတ်စံပေးလိုက်ရပါပြီ foreigner တော်တော်များများလည်းဒီလိုကားမျိုးလေးစီးပြီးတော့ရှောက်လည်နေကြတာပေါ့နော်ဒါကတော့ကျွန်တော်တို့နေရာနေပြီးတော့ပတရားကန့်ချီကိုသွားတဲ့နာမှာဘေးပတ်ဝန်းကျင်မှာတွေ့ရတဲ့နေရာလေးကိုရှင်းပြပေးထားတာပေါ့နော်ကျွန်တော်နေရာနေပြီးတော့15မိနစ်လောက်ဆိုရင်ပတရားကန့်ချီကိုရောက်ပါပြီကျွန်တော်တို့ဒီပတရားကမ်းခြေပေါ့နော်ပတရားကမ်းခြေနေတော့ရောက်ပါပြီအဲကျွန်တော်တို့ပတရားကမ်းခြေကိုရောက်ပါပြီအဲ့တော့ဒီနားနေရာလေးကိုကျွန်တော်လိုက်ပြပေးပါမယ်အဲ့တော့လိုက်ပါချင်းကြပေးပါဦးခင်ဗျာအဲ့တော့ကျွန်တော်စီလာတဲ့ကားပေါ့နော်ဟိုတက်ထွက်သွားတာပတရားမြို့ကတော့တော်တော်လေးကိုလာပါတယ်ကျွန်တော်တို့ရန်ကုန်မှာကျွန်တော်ကောကင်းမြာကမ်းခြေထက်ဒီမှာနေရတာတော်တော်လေးကိုအဲ့ဒါကတော့ဒီကတော့ဒီဒါတော့ကမ်းခြေနားမှာရှိတဲ့နေရာလေးပေါ့နော်အခုဆိုရင်တော့ကျွန်တော်တို့ပတရားကမ်းခြေကိုရောက်ပါပြီဒါကတော့ပတရားကမ်းခြေရဲ့ main နေရာပေါ့နော် main နေရာမဟုတ်သေးဘူး main နေရာကျွန်တော်ဟိုးရှမမြင်နေရပတရားစီးစီးဆိုတဲ့ view နေရာပေါ့နော်ဒါကတော့ကျွန်တော်တို့ဒီပတရားကမ်းခြေမှာပဲပေါ့နော်နောက်မှကျွန်တော်တို့နောက်ပိုင်းရမှာကျွန်တော်တို့ဒီပတရား beach เนาะတကယ် main နေရာပါသွားပြီးတော့သွားလည်းပဲပါမယ်ဒီကောင်းတော့ဘောတော့ပတရား fish ပဲပေါ့နော်အလုံးမလုံးခင်ဒီအားလုံးဒါတို့လည်းပတ်နေရပါတော့ဘုဆယ်နဲ့ကျွန်တော်ပတရားကမ်းခြေမှာရောက်နေပါပြီဒီနေရာကတော့ကျွန်တော်တို့ပတရားကမ်းခြေ fish ပေါ့နော်ဒီဘောင်ဝင်ချက်မှာလူတော်တော်များများလည်းလာရောက်နေတာတွေ့ရတယ်ပေါ့နော်အဓိက main နေရာကတော့ဟိုးဘက်မှာရှိတာပေါ့နော်ပတရား city ဆိုတဲ့နေရာပေါ့အဲ့နေရာတော့နောက်မှာပါပါတော့မယ်ဒါတော့ယနေ့ဆိုရင်6နာရီခွဲအချိန်9နာရီလောက်ရှိပြီเนาะအချိန်ရပါတယ်ဒါပေမဲ့ဗလဲရောင်ကရှိနေတယ်ပေါ့အဲ့တော့ကျွန်တော်တို့နေဝင်သွားပြီဆိုတော့ဒါကတော့ညဘက်အချိန်ပေါ့เนาะဒီတဖြည်းဖြည်းနဲ့တော်တော်များများတော့ဒီကမ်းခြေမှာ foreigner တွေတော်တော်များများလာတာတွေ့ရတယ်ပေါ့နော်အဓိက main နေရာပေါ့နော်ဟိုးရှေ့မှာအဲ့ဘက်ဒီမှာဆင်းနေပူပြီးစီးတယ်အဲ့ဒါရဲ့ဘက်ဒီတော့နောက်မှဘဲဘရောက် level ပါတော့မယ်အဲ့တော့ main ဘက်ဒီရပေါ့နော်ဘက်ဒီရ CD ဆိုတဲ့နေရာပေါ့နော်ဒါတော့ကျွန်တော်ကဒီဘက်ချမ်းပါပေါ့နော်ဒါလည်းချောက်မဝေးတော့ချောက်တော့ပါဦးနည်းနည်းလေးတော့အချိန်လည်းမရှိတော့သွားပြတော့ပါဒီရှေ့အဆိုင်က711နော်ပါလေးရှိတော့ဒါတော့ကျွန်တော်တို့ဒီ beach ကရှောက်လမ်းပေါ့နော်ဒီမှာလမ်းရှောက်လို့ရလမ်းကြီးဆိုတဲ့အခြေကြီးပေါ့နော်သိချာတော့ပြေးထားတယ်ဒီ beach နေမှာဆိုတော့ကျွန်တော်တို့ beach ပေါ့နော်အခုတော့ဒါကတော့ပတရားကမ်းခြေရဲ့ညဘက်အလှပဲဆိုပါလေဒီလမ်းတကာပေါ့နော်ဒီရှောက်လမ်းအကုန်လုံးပါဒီပုံမင်းလေးပေါ့နော်ပုံမင်းလေးတွေ့ရတာဖြစ်ပါလေစီစနစ်ကြကြနဲ့သူကလည်းသူသွားလာနေချင်တာပါနော်တရားစီဒီရောက်ပြီဆိုရင်မြင်ရမယ်မြင်ပွင့်လေးပေါ့နော်ညဘက်မြင်ပွင့်လေးအခုကတော့ကျွန်တော်တို့ဒီပတရား beach ပေါ့နော်ပတရား beach ရဲ့ဒီမလမကန်းမှာတာမင်နယ်တစ်ခုရှိတာပေါ့နော်အဲ့တာမင်နယ်မိုက်တယ်အဲ့ကအဲ့ဒီတာမင်နယ်ကြောင့်နောက်ထပ်အပိုင်းမှာကျွန်တော်တင်ပေးပါမယ်ကြည့်ရှုပေးကြရှင်းစုများကြီးတင်ပါတယ်